ဘာလို့ကအော်ကြီးနေလဲတော်လေးများခေါ်လို့လိုက်လို့ပစ္စည်းတွေလာကြည့်ပါတဲ့ဩကျွန်တော်တော်နေကြလိုက်လာခဲ့မယ်လို့ပြောလိုက်နော်မင်းဈေးအဲ့လိုမထောက်နိုင်ဘူးလားဒါတွင်းတဲ့အစ်စ်တွေကျမကပွင့်ောက်ပဲလို့ကျင်တာထုတ်ဆွဲလို့ကျင်ဟာခင်ဗျားကပွင့်ောက်ယူကျန်တာကျုပ်ကဘယ်လိုတဲ့ရောက်မလဲတင်းတဲ့စီယူရအောင်လားတော်သူကြီးမောက်ခုရောက်အောင်မဖြစ်ဘူးမဟုတ်ပါဘူးတော်ရှင်းရလေဒေါနာကြီးပဲနေ့နေ့လေးတွေလို့လောက်ပါအောင်ကျုပ်ကခင်ဗျားစီနန္ဒာကြီးအရင်ဆုံးလာပြတာရအဲ့ဒါလေသဘောပေါက်ပြီတင်းနေတာကဲဘာလဲမောက်ခုကဟုတ်ပါရဲ့မောင်သူအောင်ရေခင်ဗျာမောင်သူစီသွားစမ်းဒီမှာကိုသိန်းကပြန်တော့မှာလို့ပြန်လာလို့ပြန်တော့ဟုတ်ပါရဲ့ဟုတ်ပါရဲ့အာဘယ်လိုဘလို့လာနိုင်လို့မလဲဗျာကျွန်တော်မျက်မှောက်ကွယ်တော့စိတ်ညစ်နေတယ်ခင်ဗျာဘာလို့ဖြစ်လို့ပေါ်လာပေါ်ရပေါ်လာကျုပ်ပြင်းကိုပြင်းနေကိုခက်တာလည်းပဲကျောက်ကမြန်မာအကန့်တက်တယ်။အေးခင်ဗျားလည်းခင်ဗျားပြတ်တယ်နဲ့ခင်ဗျားဆိုတော့ဘာတက်နိုင်မလဲ။ကိုကြီးတင်းကလည်းသူ့ပစ္စည်းလေးတွေလည်းရောက်ပြီးခီးထွက်ချင်လို့။ကိုကြီးတင်းကဘယ်တော့မှာ။ရငူးငူးအဒီတော့ပေါ့မလို့။ဟာအစင်ပြေးတာလား။ကိုကြီးတင်းကတခုတော့ပြောပေးစမ်းပါ။ကျွန်တော်တို့မြန်မာတက်လက်တော့လုခဲ့ပြီးပါလို့။မြန်မာကမြန်မာမဒီမှာတော့လည်းရတာ။မရ။အာခင်ဗျားလည်းဒီမှာကျွန်တော်မြန်မာဘိုက်ဖိုကကျွန်တော်ဒီမှာမှာလေသူတို့ကရံမုံဘက်ပို့ပြီးလုခိုင်းပါပဲ။ဘာမှမထူဘူး။အဲ့ဒါဆိုရင်ခင်ဗျားတို့ကျင်တဲ့ဂိုင်းပုံစံတို့ဒီဂရီတို့ကိုဆက်လက်လက်ရေးပြီးဖေးလိုက်တာ။ယော။ချက်ပါလား။ကျုပ်ကမျက်မှောင်မှမရှိတဲ့ဟာကိုကျုပ်ကဘာနဲ့သွားရေးရမှာတော့။ခမတေချာမှတ်သွား။ဘာလို့လဲ။မုံချို့ပြီးခဲ့လို့။စာကြီးကတုံးရတဲ့။အမွေးကြီးကနဲ့ရတဲ့။ဂိုင်းကတော့တင့်လို့လည်းကြီးလုခဲ့တာ။ပြန်လို့ရမှာကွာပြီးတဲ့ဦးတိုင်တိုင်ရအောင်ဟုတ်ကဲ့အဲ့ဘူးနှစ်ထောင်ပြလိုက်တယ်ကွာမွန်ချူစိတ်ချနေလို့ဟုတ်ကဲ့ဒီထုတ်ကိုကျန်းစွာထားတဲ့ဈေးကနေဖွင့်တာနော်ကျွန်တော်၄၅ရက်လောက်ပဲကြာမှာဟုတ်ကဲ့ရောက်ရောက်မှာပါကွာငါစာမဖတ်တပတ်ကြည့်ပါခင်ဗျာဟာတပတ်နေတော့ခင်တော့ကြာမှာတော့ဟာလူဆိုတာတောင့်နေကြရက်ကိုမတောင့်ရင်လေခြင်းထားဖွာနေကြစိတ်လက်ကိုမဖွာရင်ဂရွင့်ချင်တတ်ပြီဗျစာမဖတ်လေတင်းနာထောင်ပေါ့ဗျာဟာတင်းဆိုတာဘာတွေလုပ်တယ်ဘာတွေဖြစ်တယ်ဘာဒီလုံအောင်မယ်အဲ့ဒါပဲသိရမှာပေါ့ဗျခင်ဗျဘာများသိနေတယ်လို့အများကြီးအများကြီးသိနေတာတွေမှာအများကြီးပဲခင်ဗျာကိုချင်းမစားတတ်သေးပါဘူးကိုတိုင်မှမဖြစ်ဘူးသေးပဲဘယ်သိမလဲဘယ်နားလည်မလဲဗျမျက်စိရှိနေတာနဲ့မမြင်ရတဲ့ဒုက္ခ
ကျွန်တော်ကမြန်မာနိုင်ငံမှာနေတာမြန်မာနိုင်ငံမှာချင်းကိုယ်ရဲစားတော့ပေါ့ကျွန်တော်ကိုယ်ရဲမစားလို့ပြောနေတာမဟုတ်ဘူးခဏလေးအောင်ဦးသိန်းကြီးခံမှုပြောနေတာကျွန်မကျွန်တော်နားလေကျွန်တော်ကမဖြစ်နိုင်တာကိုပြောနေတာပေါ့ဖြစ်လာမှာစောင့် ဆောင်းပလီဆောင်းပလီဒါမှတန်ဖို့ဆိုတော့သဘောပေါက်ပါနေဘူးလေးရောက်မှာရှိရတန်ဖို့ဒီကြမောင်းလေးရောက်မှာအလေးရတန်ဖို့နားလေမှတ်အမလေးတော့ရှင်းရတယ်တကယ်လဲထွက်ပါတော့ထွက်ပါတော့လို့ဩနေတာမှာဆိုင်ကျော်ကရှင်းနေတယ်ဟာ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 
ทุบไปดอทุบไปหมอชูเลยเค้าเนี่ยอดทาเลยจ้ะบาดนี้ชินไว้ล่ะนี่ญ่มันอยู่ล่ะบัวจุ้ยไล่ไปดอฮะจุ้ยออกไปเลยนะบ่รู้บ่จุ้ยออกมาเลยกูนี่บ่ซ้าสิเลยเปาะจ้าตันจ่อล่ะเข้าซ้วยจ่อน่ะเดี๋ยวเราไม่ได้ไปย่าเลยกูอ่ะอ๋อแล้วจ่อกูนี่ก็จะต้องเปาะซ้ามั้ย กูนี่บ่ซ้ามั้ยเลยเปาะเลยกูเนี่ยแล้วๆๆกูจะจิบอ่ะฮะนั้นไม่ได้เสียดีกว่างาอ้าแม่รอนี่นี่ไม่อ้าตับอยู่ในเด็กนี่ฮะเก็บจิบอ่ะเสียเปียล่ะอ๋อฮะเสียเปียกูนี่อ่ะกูนี่เว้ยกูมาไปปีเปียผิดตัวแล้วเนี่ยตีเลยไม่มีเลยแต่ดีๆเนี่ยเลยฮะอาจารย์พี่ออกมาตีใช่ ยูใช่ไหมครับโอเคครับไอ้เนี่ยเนี่ยมันเป็นคนชี้ดีกว่าตัวนี้สิจักกูยูน่ะก็จะเข้าเรียนนี่ก็ตัวอ๋อนี่มันมีเพชรเป็นเดียวเพชรเป็นอะไรวะท้องเสียไม่ไปจะท้องมันนี่เปล่าอ๋อไม่ได้กูนี่เลยอ่ะจนเราเปียไม่ทันเลยหรอกกูรู้เวลาไม่ได้กูจะเราเจื้อตุ๋นแล้วอ่ะอีกอ่ะไม่ไปเลยแต่มันท้องว่าจะท้องเสีย เพียงเป็นอยู่แต่เตียนปู่ก็ไม่มีเลยตัวมันต้มเลยอ่ะยาวเลยกูยิ้มเลยอ่ะ